င်္ဂလာပါခင်ဗျာသသားတော်ဇာနေဖြစ်ပါတယ်ဒီနေ့သသားအရာအပင်ကိုကျောင်းကိုပြောပြသွားပါမယ်ဒါလေးကတော့ငရုတ်ပွားပင်ပါခင်ဗျာအပင်ကဖေးဖေးလေးစိုက်ထားတဲ့တားလေးကူညီပေးပါတယ်ခင်ဗျာငရုတ်ပွားပင်တွေကိုလည်းအများကြီးဆက်ကူးချိုက်ပေးပါတယ်ခင်ဗျာကျွန်တော်ကရေထဲကူလောင်းပေးပါတယ်ခင်ဗျာအပင်တွေကိုလည်းအပင်စီတွေကိုလည်းယူပေးပါတယ်ခင်ဗျာကျွန်တော်လေအသီးလေးတွေတီးနေတယ်အသီးတွေကိုတီးအောင်လို့ရေလောင်းပေးရပါတယ်ခင်ဗျာအသီးတွေကမတရားတီးနေတာပါခင်ဗျာရေစားလေးစားလို့ရပါတယ်ခင်ဗျာအရွက်တွေကိုလည်းတုပ်စားလို့ရပါတယ်ခင်ဗျာရေကိုလည်းနေ့တိုင်းလောင်းပေး